ရန်ကုန်တွင်သတင်းစုံလင်ကနေပထမဦးစွာတင်ပြမယ့်သတင်းကတော့တွန်တေးမြို့မန်ပြည်သာသနာရှိတ်သားဖုံးတော်ကြီးတင်ပညာရေးကျောင်းမှာစာရေးကိရိယာများထောက်ပံ့ပေးရပွဲကျင်းပတဲ့သတင်းပဲဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးတွန်တေးမြို့ရှမ်းစုကျေးရွာအုပ်စုရှမ်းစုကျေးရွာရှိရှမ်းစုကြီးကျေးရွာမန်ပြည်သာသနာရှိတ်သားဖုံးတော်ကြီးတင်ပညာရေးကျောင်းမှကျောင်းသားကျောင်းသူများစိတ်အေးချမ်းသာစွာပညာသင်ကြားနိုင်ရေးအတွက်တွန်တေးခရိုင်အထွေထွေအုပ်ချုပ်ရေးဦးစီးဌာနမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့နှင့်ဌာနဆိုင်ရာများမှစာရေးကိရိယာများလှူဒါန်းခြင်းနှင့်အာဟာရဌာနနှုတ်ဆံပြုံများတိုက်ကျွေးခြင်းကိုဇူလိုင်လ15ရက်မွန်းလွဲတနင်္လာရီကအဆိုပါကျောင်းမှကျင်းပတယ်လို့သိရပါတယ်။အခမ်းအနားမှာခရိုင်ဒုတိယအုပ်ချုပ်ရေးမှူးဦးအောင်ကျော်တန်းမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဝင်များနှင့်ဌာနဆိုင်ရာများကကျောင်းသားကျောင်းသူ153ဦးအတွက်စာရေးကိရိယာများပေးရန်လှူဒါန်းပြီးအာဟာရဌာနနှုတ်ဆံပြုံများဖြင့်ကျွေးမွေတယ်လို့သိရှိရပါတယ်။ဒီသတင်းကိုတော့မြို့လိုင်ကပေးပို့ထားတာပဲဖြစ်ပါတယ်ရှင်။နောက်ထပ်တင်ပြပေးမယ့်သတင်းတွေကတော့တာဝန်မြို့နယ်အတွင်းရှိပုံမှန်ဝင်ငွေမရှိတဲ့မိသားစုများအတွက်ဆန်နဲ့စားသောက်ကုန်ပစ္စည်းများထောက်ပံ့လှူဒါန်းတဲ့သတင်းပဲဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးရန်ကုန်အရှေ့ပိုင်းခရိုင်တာဝန်မြို့နယ်အတွင်းရှိပုံမှန်ဝင်ငွေမရှိတဲ့မိသားစုများရဲ့စားဝတ်နေရေးအဆင်ပြေရေးအတွက်ဇူလိုင်လ15ရက်မွန်လွဲပိုင်းကတာဝန်ယာယီဈေးမှာဈေးရုံကိုယ်စားလှယ်ဦးကြည်မြင့်တဲ့မိသားစုကအိမ်နောက်စုတစုလင်းဆန်သုံးပြည်ပါတအိမ်နဲ့အခြေခံစားသောက်ကုန်များကိုထောက်ပံ့လှူဒါန်းပေးတယ်လို့သိရပါတယ်။ဒီသတင်းကိုတော့နိုင်လင်းအောင်ကပေးပို့ထားတာပဲဖြစ်ပါတယ်ဆက်လက်တင်ပြမယ့်သတင်းကတော့ပေါ်ပြီးမြို့နယ်မှာတရိတ်ဆန်ယောဂါကာကွယ်ထိန်းချုပ်ခြင်းဆိုင်ရာလှုပ်ရှားမှုရက်သက်သက်ဆောင်ရွက်တဲ့သတင်းပဲဖြစ်ပါတယ်ပေါ်ပြီးမြို့နယ်အတွင်းတရိတ်ဆန်ကူးစက်ယောဂါကာကွယ်ရေးလုပ်ငန်းများကိုဆောင်ရွက်လျက်ရှိရာတရိတ်ဆန်ယောဂါကာကွယ်ထိန်းချုပ်ခြင်းဆိုင်ရာလှုပ်ရှားမှုရက်သက်သက်ဖြင့်ခွာနာရှာနာယောဂါအရေပြားအချိန်နာယောဂါနဲ့အာဖရိကဝက်ပြင်းပြားယောဂါကာကွယ်ထိန်းချုပ်ရေးလုပ်ငန်းများကိုလည်းအချိန်ဟုန်မြင့်ဆောင်ရွက်လျက်ရှိတယ်လို့သိရပါတယ်ကာကွယ်ထိန်းချုပ်ရေးလုပ်ငန်းများဆောင်ရွက်ရမှာမော်ဘီမြို့နယ်ဝင်းမြူရေးနှင့်ကုသရေးဦးစီးဌာနမြို့နယ်ဦးစီးမှုနှင့်တရိတ်ဆန်ကျန်းမာရေးလုပ်သားများကဇူလိုင်လ13ရက်မှာညောင်ကုန်းကျေးရွာနှင့်ဇူလိုင်လ14ရက်မှာရိုးဝါကျေးရွာများသို့ကွင်းစင်ကမွေးမြူသူတောင်သူ53ဦးတို့အားတရိတ်ဆန်ကူးစက်ယောဂါကာကွယ်တားဆီးရေးအသိပညာပေးဟောပြောခြင်းကျေးရွာများတွင်အသိပညာပေးပိုစတာများစိုက်ထူးခြင်း၎င်းစာဆောင်များဖြန့်ဝေပေးခြင်းတို့ကိုဆောင်ရွက်ကြပြီးဖွဲ့ကြီးကျေးရွာလိပ်ပုတ်ကျေးရွာနှင့်ညောင်တကာကျေးရွာတို့မှာကျင်းတော်242ကောင်တို့အားခွာနာရှာနာကာကွယ်ဆေးကိုထိုးနှံပေးတယ်လို့သိရပါရဲ့ရှင်ဒီသတင်းကိုတော့စင်မင်းထိုက်ကပေးပို့ထားတာပဲဖြစ်ပါတယ်